ထိုလူအပေါင်းတို့ကိုမြင်လင်ကိုတော်သည်တောင်ပေါ်သို့တက်၍ထိုင်တော်မူသောအခါတပည့်တော်တို့သည်ကိုတော်ရင်သို့ချဉ်ကပ်ကြ၏ထိုအခါနှုတ်တော်ကိုဖွင့်၍တပည့်တော်တို့အားဆုံးမဩဝါဒပေးတော်မူသည်ပါစိတ်နှလုံးနှိမ့်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏စိတ်မသာညှိတွားသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တက်တာချင်းသို့ရောက်ကြလက်တန်းစေနုညံသိမ့်မွေသောသူတို့သည်မင်္ဂလာရှိကြ၏။ကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တံ။ဖြောင်းမခြင်းပါရမီကိုစံငတ်ခင်မွတ်သောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်ဝါပြောခြင်းသို့ရောက်ကြလက်တံ။တနာဆုံမတတ်သောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်တနာဆုံမခြင်းကိုခံရကြလက်တံ။စိတ်နှလုံးဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏။အကြောင်းမူကားထိုသူတို့သည်ဘုရားသခင်ကိုမြင်ရကြလက်တံသူတစ်ပါးချင်းခန့်ရံပြုခြင်းကိုငြိမ့်စေတတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဘုရားသခင်၏တားတော်ဟုခေါ်ဝေါ်ခြင်းကိုခံရကြလက်တံဖြောင်းမခြင်းတရားကြောင့်နှောက်ရက်ညှင်းဆဲခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏ငါကြောင့်တင်တို့ကိုကဲ့ရဲ့ညှင်းဆဲ၍မမှန်ပဲလျှင်အပြစ်တကားတင်ကြသောအခါတင်တို့သည်မင်္ဂလာရှိကြ၏ဝမ်းမြောက်ရွှေမြူးခြင်းရှိကြလောအကြောင်းမူကားကောင်းကင်ဘုံ၌တင်တို့၏အကျိုးသည်ကြီးလှပြီတင်တို့ရှိကပေါ်ထွန်းသောပရောဖက်တို့ကိုထိုနည်းတူညှင်းဆဲကြပြီတင်တို့သည်ဤလောက၏စားဖြစ်ကြ၏စားမူကားအငံကင်းပြောက်လျင်ငံသောအရာတော်ကိုအဘယ်သို့ရပြမည်နည်းပြင်တို့ပြစ်လိုက်၍ကြော်နှင်းခြင်းမှတပါအဘေအတုံးမြတ်မူ၏တင်တို့သည်ဤလောက၏အလင်းဖြစ်ကြ၏တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်စီမီထွန်း၍တောင်ဇလာအောက်၌ဖုံးထားလျက်မရှိအိမ်သူအိမ်သားအပေါင်းတို့သည်အလင်းကိုရစေခြင်းကစီမီခုံပေါ်မှတင်ထားလျက်ရှိ၏ထိုနည်းတူသူတစ်ပါးတို့သည်တင်တို့၏ကောင်းသောအကျင့်ကိုမြင်၍ကောင်းငင်ပေါ်၌ရှိတော်မူသောတင်တို့အပ၏ဂုံတော်ကိုချီးမွမ်းစေခြင်းဟာသူတို့ဘာရှိ၌တင်တို့အလင်းကိုလင်းစေကြလောပညာတိကျမ်းအနာဂတိကျမ်းများကိုဖျက်ပယ်ခြင်းဟာငါလာသည်ဟုမထင်ကြနှင့်ဖျက်ပယ်ခြင်းဟာငါလာသည်မဟုတ်ပြည့်စုံခြင်းဟာငါလာသည်သည်ငါမှန်ဆိုသည်ကားကောင်းကင်နှင့်မြေကြီးမပျက်စီးမီတိုင်အောင်ပညာတိကျမ်း၌အငယ်ဆုံးသောစာလုံးဘိနုတစ်လုံးမြပြည့်စုံခြင်းသို့မရောက်မီမပျက်စီးရထို့ကြောင့်အကျဉ်သူသည်အငယ်ဆုံးသောပညာတစ်ခုကိုကိုယ်တိုင်လွန်ကျူး၍သူတစ်ပါးတို့အားလည်းထို့အတူတွင်သင်၏ထို့သူသည်ကောင်းကင်နိုင်ငံတော်၌အငယ်ဆုံးသောသူဖြစ်လိမ့်မည်အကျဉ်သူသည်ကိုယ်တိုင်ကြည့်၍သူတစ်ပါးတို့အားလည်းတွင်သင်၏ထို့သူသည်ကောင်းကင်နိုင်ငံတော်၌ကြီးသောသူဖြစ်လိမ့်မည်တင်တို့ကျင့်သောအကျဉ်သည်ဖာရီရှဲတို့နှင့်ကျမ်းပြုဆရာတို့ကျင့်သောအကျဉ်ထက်မလွန်မသာလျှင်တင်တို့သည်ကောင်းကင်နိုင်ငံတော်သို့မဝင်ရကြဟုငါအမှန်ဆို၏လူတက်ကိုမတတ်ရတတ်တော်သူသည်ယုံ၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ဟုသောရှေးပညာစကားကိုတင်တို့ကြားရပြီငါပညာတီကညီကိုကိုအထောက်မတန်အမျက်ထွက်သောသူသည်ယုံ၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ညီကိုကိုကဲ့ရဲ့သောသူသည်လွတ်တော်၌အပြစ်စီရင်ခြင်းကိုခံထိုက်ပေ၏ညီကိုကိုချိန်ဆသောသူသည်ဂေဟင်နာအရ၌မိရှုခြင်းကိုခံထိုက်ပေ၏ထိုကြောင့်တင်သည်ပူဇော်တက်ကာကိုရစ်ပလင်တို့ဆောင်ယူခဲ့လေတင်၏ညီကိုသည်တင်၌အပြစ်တင်ခွင့်တစုံတစ်ခုရှိသည်ဟုအောင်းမေသတိရလျင်ရစ်ပလင်ရှိမှပူဇော်တက်ကာကိုထား၍သွားလော့ညီကိုနှင့်တင့်တက်ပြီးမှပြန်၍ပူဇော်တက်ကာကိုတင်တော့တရားတွေ့ပွဲနှင့်အတူလမ်း၌သွားစဉ်တွင်ပင်တင်၏စိတ်ကိုပြေစေခြင်းကအလင်းအမြန်ပြုလော့သို့မဟုတ်တရားတွေ့ပွဲသည်တရားသူကြီး၌အမည်တရားသူကြီးသည်လည်းလူလင်ကောင်း၌အာ၍ထောင်ထဲ၌လှောင်ထားမည်ရောပြင့်ငွေရှိသည်မြတ်ကိုမယောမီတိုက်အောင်ထောင်ထဲကမထွက်ရဟုငါမှန်ဆို၏
तुम यागो मप्पे माया हु दो शेपिन्या सगाउ दो तिन्दो चायाबी गा पिन्या तीगा किलेता सेने तुम यागो चिशु दो तुदी सेने लों ठेनाई ठोमेई माने पिमाबी ठोजाउ लेया मेसी फित दोले तेंगो माहुन सेले ठो मेसी गो ठोप पिलो दगो लों येदो चाजिन गो खान या दी थे इंगा तकु पित दो ता युए गाउ Tony do lay a lap pitole, Dingo, Mayun Zilin, to let go Pepillo, the go long yedo chargingo, Kayadi te, Inga, the Kuda, Pieto, Tayu, Gongi. The Panto, Miane Gualoni, Piesago, Apezi Hudo, Pinya Zagashibi, Napinya Tiga, Mayun Jin, a Jama Daba. अच्छा तो अचानक मिमी मिया ने गुआडो तोड़ी मिमी मिया को मायून से गुआडो में माने सोंपे चिंगो बिल्डो तोड़ी ले तो मिया को जिम्माई तपंतो महोमा मांबे ले जिंसो जिंगो मापिया जिंसो जिंगो बिल्डी टाइम थावरा प्यासी तो नहीं डीजे लो हुडो शेपिंग्स गागो तेंदो चाया भी मापिया तीगा ज Gaungin Bongo Tanti Yue Machenya, Gaungin Bonga, Piatki Palindo Kitadi, Nijigo Tanti Yue Machenya, Nijiga Piatki Chido Tinya Kong Kitadi, Yerushalem Yogo Tanti Yue Machenya, Mahamenji Mudo Kitadi, Sanchi the Bingo Mia, Puse Jin, Mazi Jinka Matanando, Kohu Gongo Tanti Yue Machenya, Ten Izagama, Hotigo Aho, Mahotigo Maho Pisilo. อีเทลอนดอสกาดีมะกาวดออย่างเนี่ยสะสั่นไปตุ๊เมสิโกเพ็ดนี่กุเมสิเพ็ดชิงโกคันเซ็งตุตั้วโกชูนี่กุตั้วชูจิงโกคันเซ็งหูดอปิญญะสกาโกเต็นโตจายาบีงาปิญญะดีกานอกเช็ดดอตุโกมะสีมะตาเนี่ยเต็นอีปาตะเป็ดโกตุตะบ้าป่องเนี่ยปาตะเป็ดโกแห่ล้วยไปอ้นหลอเต็นเอ็งจีโกยูโลล้วยเตียตุยดอตุอาเต็นเวลงโกแลยูเซ็งชิงหาอขွင့်ไปอ้นหลอအချင်းတူဒီ တင်းကိုအနိုင်ပြုပြီးခရီးတတိုင်းသွားစေဤထိုးသူနှစ်တကွနှစ်တိုင်းသွားအောင်လို့တောင်းတော်သူအားပေးလို့ချင်းငါလိုတော်သူကိုလည်းမငင်းမပယ်နဲ့ကိုနဲ့ဆက်ဆိုင်တော်သူကိုချစ်လို့ရန်သူကိုမုန်းလို့ဟုသောပြညတ်စကားကိုတင်းတို့ကြားရပြီးငါပြညတ်ဒီကတင်းတို့ဒီကောင်းကင်ဘုံတိုင်းရှိတော်မူသောတင်းတို့အပ၏တားဖြစ်လိုသောမှာတင်းတို့ဤရန်သူတို့ကိုချစ်ကြလို့တင်းတို့ကိုကျင့်ဆဲတော်သူတို့အား เจซูปิ่จาลอตินโดโกน่อเช่ญินเซดอตูโดอโพพยาทะคินโกสุตองจาลออะจองมูกากาวเกนโบไนชิดอมูโดตินโดอะบาดีกาวดอตูมะกาวดอตูโดอโปไนโกดออิเนโกทั่วเสดอมูอิเผ่ามัดดอตูมะเผ่ามัดดอตูโดอโปไนโมโกยวาเสดอมูอิตินโดโกฉิดดอตูโดอาดาฉิดตองปิ่ลินอะเบเจซูตินตะนีอะคอนคันตูโดบินอิเมียลอกปิ่จาดีมะโหลอ အဆွေအမျိုးတို့အားသာလောကဝတ်ပြုလင်အဘယ်သို့ထူးမြတ်သနည်းသာသနာပလူတို့ပင်ထို့အတူပြုကြသည်မဟုတ်လောထို့ကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပ္ပဒီစုံလင်တော်မူသည်နည်းတူတင်တို့သည်လည်းစုံလင်ခြင်းရှိကြလော